အဲ့နောက်အဲ့ဒီပုံကနေပြီးတော့ဒီပုံကိုဖြတ်ပြင်မယ်ဖြတ်ဖို့အတွက်ကျွန်တော် train ကိုသုံးလိုက်မယ်အော် train ကိုမသုံးပြီးတော့လုံးမဲ့ရွယ်ချက်ကတော့ဒီပုံဆွဲပြီးတော့ဒီပုံကိုဖြတ်မှာပဲဒါပေမဲ့ကျွန်တော်ကပုံရဲ့တိုက်ရိုက်မှုအကောင်စဝိုင်းနဲ့ဒါအတိအကျမှာပို့လာမယ်ဟုတ်ပြီဒီတော့ဒီမြင်းလေးကိုလည်းကျွန်တော်လိုအပ်ချက်အရညှိကျင်သေးတယ်ညှိမယ်ဆိုတော့ကျွန်တော် shape 2ကိုသုံးရမှာပေါ့ shape 2နဲ့သုံးမယ်ဒါ click ချတယ် shape 2နဲ့သုံးတယ် click ချတယ် click ချပြီးရင်ကျွန်တော် right click ထဲမှာ to curve ဒါလေးကိုသုံးလိုက်သုံးပြီးဒါလေးဖြည့်ဆွဲပြီးစဝိုင်းနဲ့ပုံစံကြောက်ညှိလိုက်မယ်အဲ့ဒီတိုင်းပဲဒီဘက်မှာကလင်းလိုက်တယ် right click to curve ဒါလေးကိုဒီဘက်ကိုဆွဲလိုက်တယ်ဒီစဝိုင်းလေးနဲ့ light တင်တယ် harmony ဖြစ်နေရပြီးရင်သူ့ကို select မှတ်ထားပြီး shape ကိုဖိပြီးတော့အနီကိုနောက်မှာ select မှတ်မယ်အဲ့ဒီနောက် trim နှိပ်လိုက်မယ်နှိပ်လိုက်တော့အပေါ်ပုံရိပ်ကဒီအခုဒီဆွဲထားတဲ့ပုံရိပ်ကဒီပုံရိပ်ကိုဖြတ်တောက်သွားပြီဖြတ်တောက်သွားပြီးနောက်မှာကိုကမလို့ရင်ဒါကိုဖယ်လိုက်မယ်ဒီသဘောပေါ့အဲ့နောက်မှာစာရိုက်ပေးမယ်စာရိုက်မယ်စာရိုက်ပြီးရဲ့နောက်မှာI2 ကိုဆိုတဲ့က envelope ဆိုတာပုံစံသွင်းတဲ့တူတစ်ခုပဲအဲဒီထဲမှာမိမိလိုချင်တဲ့ပုံစံကိုအပြောင်းလဲလုပ်လို့ရအောင် rectangular ရှိမယ် freehand ရှိမယ် freehand ကိုအသုံးပြုပြီးတော့ခုန shape 2သုံးတာကိုဒါကျွန်တော်ပြောခဲ့ပြီးသားလိုချင်တာလေးတွေအများကြီးကိုကင်တွယ်ပြီးတော့ကျွန်တော်ညှိလို့ရမှာလေအဲ့တော့ကိုလိုချင်တဲ့ style မျိုးလေးဖြစ်အောင်ဒါပြင်ဆင်ပြီးတော့ကျွန်တော်ဒါသုံးလိုက်မယ်ပေါ့ဒီသဘောပေါ့နောက်က freehand ဒီထဲမှာထပ်ပြီးတော့point နေပိုးနေရင်နှစ်ချက်နေပြီးတော့ short ပလိုက်လို့ရတယ်ဒီလိုလေးပေါ့အဲ့မှာ preset ထဲမှာဒါကြိုတင်ပြီးတော့တိဆောက်ထားတဲ့ပုံသဏ္ဍာန်အသေးတွေလည်းရှိတယ်။အခုတိဆောက်လိုက်တဲ့ပုံစံကိုကြိုက်လို့သိမ်းကျင်တယ်ဆိုရင်လည်း app preset ဆိုပြီးတော့ဒါကွာနာမည်ပေးပြီးတော့သိမ်းလို့ရတယ်။နောက်တစ်ခါကျတော့ကိုကအဲ့ design ကိုဒါခေါ်ပြီးတော့သုံးလို့ရတာပေါ့။နော်။ဟုတ်ပြီ။အဲ့ဒီပုံစံရပြီ။အဲ့တော့ဒီမှာပြန်လာပြီးတော့ထားမယ်။အဲ့ကျွန်တော်ရဲ့သင်ခန်းစာတွေဟာကျွန်တော်တို့ဟာဒီဇိုင်းဆိုတာကကိုဆွဲမဲ့ပုံစံကအရင်ရေးကြည့်ပါတယ်ဆွဲမဲ့သဘောတရားလေးတွေကိုကျွန်တော်သင်ခန်းစာကို software တွေပြတဲ့အခါမှာအခြေခံတွေကိုကျွန်တော်ရဲ့ဒီသင်ခန်းစာမူတွေနဲ့ကျွန်တော်ပြလို့ရှိတယ်ဘယ် software ကိုကိုင်အရင်ဆုံးဒီမပါမဖြစ်ဒီတူးတွေကျွန်တော်အရင်တိပြီးလို့ရှိရင်ဘာအပူပါလာတယ်လဲဆိုတော့လေ့လာရလွယ်ကူမယ်ဆွဲနီးမှမသိဘူးအခြေခံတူးတွေကဘာပါရမယ်အုတ်မြစ်ကောင်မှမသိဘူးဆိုရင်တော့ကျွန်တော်ဒီဇိုင်းဆွဲဖို့ဆွဲနေရမှာတော်တော်ခက်ခဲရှိပါတယ်တူးတွေလည်းကျွမ်းကျင်မှုအရန်ခက်ခဲပါတယ်အဲ့တော့သင်ခန်းစာတွေအားလုံးကိုလေ့ကျင့်တဲ့အခါမှာဒီပုံတွေနဲ့ AI မှာလည်းဒီပုံပဲ Photoshop လည်းဒီပုံပဲ Corel လည်းဒီပုံပဲဟိုဘာဖြစ်လို့များကျွန်တော်ဒီဟာကိုအသေးလုံးနေမလဲစဉ်းစားစရာပေါ့အရေးကြီးတာတော့ကျွန်တော်သိသိချင်တာကအခြေခံ2တွေဟာဘယ် software ကန်လိုက်ကင်တက်စေဖို့အတွက်အရင်ဒီပုံတွေဆွဲကြည့်လိုက်လို့အထာကျသွားပြီဆိုလို့ရှိရင်ဒီ software မှာဘာတွေအပူပါလာပြီလဲဟို software နဲ့ဒီ software ကဘာလို့မတူကြတာလဲဒီသဘောပေါ့နော်ကိုသုံးဆွဲတဲ့ဟာကိုတစ်စိမ်မျိုးစုံကိုခေါ်သုံးတာပဲ graphic သမားတွေကကိုကဘယ် software အာသန်နဲ့ဒီ software အာသန်နဲ့ဆိုတာပြောရခက်တယ်။ဘာကြောင့်လဲဆိုတော့ design တစ်ခုကောင်းဖို့ရာ software တိုင်းကလည်းသူ့ software သူ့အယောင်ကောင်းစေဖို့အတွက်ဟိုမတူအောင်နေတော့ခွဲတာလေးရှိပါတယ်။ အဲ့တော့ ကိုက ဒါတွေကို နှိုက် ချွတ်ပြီးတော့ သုံးရမယ် အသစ်ပါလာတဲ့ ဟာတွေကို နှိုက် ချွတ်ပြီးတော့ မသုံးခင် သူ့ရဲ့ အခြေခံတွေ စစ်မြစ်တွေကို ကျွန်တော် အရင် ဒီ လေ့ကျင့်ခန်းတွေ လုပ်ကြည့်ရမယ် ဒါမှသာလျှင် ကျွန်တော်က ဟို ပိုးပါလာတာကို ခံမှန်းမိမှာပါ